ဒီလိုမျိုးအနေထားမှာအဲ့တော့ဖယ်ကွန်နေနဲ့ခုနပွဲတော်ရှုံးနေရင်ဆိုင်ခဲ့ရတဲ့အနေထားလေးမှာသူတို့အနေနဲ့အဲ့လိုမျိုးအဲဂျန်ဂလာတွေကိုအက်စပီရန့်လိန်ကိုပို့ပြီးတော့အဲ့လိုဖလက်ဆိုဗာဆော့တဲ့ဒရပ်မျိုးပြန်ထုတ်အောင်မလားအဲ့ဒါလေးပြန်စဉ်းစားဖို့လိုတယ်ခုနပွဲကတော့ကျွန်တော်နေနဲ့ပါပါပတ်စနယ်လီရပါတော့စင်ငယ်တာဂက်တွေပဲယူထားနေတယ်သူတို့တာဂက်အိမ်မင်ပိုင်းမှာနည
ตัวยุ้ยเฉยท้ายทรัฟฟิกมันแน่ๆเลยล้อว่าจี้ตัวเลยลูกเซ็งเนี่ยมาคันซ่าได้อ่ะเลยแลชื่ออ่ะบ่เนาะบ่จะเฟเดรมาร์ติสโกตัวเดเรนะตะเต็งเนี่ยมาปิกตาอยู่นะนครลงตะเฉิงเนี่ยมาปิกตาမျိုးกาคุณชัชๆปะๆปုံน่ะမျိုးเด้มาป่ะเอ้ตัวไปแม้แลอ่าอธิก็ก็တော့ตรุมาอ้อมเห็นตัวแกกูป่ะเนาะโอเคเออสรุปแล้วแท้ปွဲเซ็นนี่มาเปเต็งไปปิกออมเลยสอแล้วจี้ๆอ่ะแม้นอกตะคูอ่ะ ဗလန်တီနာပါပဲဒီယူနိုက်တက်လိုပဲအဲအဲ့ဒါချက်စဉ်းစားရမယ်နော်ဟုတ်တယ်ကျွန်တော်ကွန်ဖော်ပစ်တွေဖြစ်ပါတယ်ဗလန်တီနာတွေဒီအသင်းနှစ်သင်းစလုံးအတွက်မဟုတ်လည်းမပေးသင့်တဲ့ဟီးရိုးဖြစ်သလိုဂျနီကိုလည်းအိုးမိုက်ဂျနီကိုလည်းမပေးသင့်တဲ့အိုးမိုက်ဗလန်တီနာဆိုပြီးတော့ကျွန်တော်တို့တင်စားခဲ့ဘူးတယ်ပေါ့နော် MSC မြန်မာကွာလီဖိုင်ယာတော့ကဒီဟီးရိုးနဲ့လုံးဝဝင်ရိတ်ပိုင်းဆိုင်ရာရမှာဒါအိုးမိုက်ဂျနီနေတဲ့အပြည့်ဝရယူနေတဲ့ခဲ့တာမျိုးဟစ်စထရီတစ်ခုရှိခဲ့တယ်ပေါ့နော် အဲ့တော့ကသူတို့အဲ့ဒါလေးစဉ်းစားရမယ်နောက်တစ်ချက်ကဒီပွဲမှာသတိထားမိသလားပေါ့နော်ခုနကပွဲမှာဘလက်ဘလက်ရဲ့ဒါကူဖရာကအာလီကစပြီးကြတဲ့နောက်လိုက်တဲ့အနေထားမှာဒီပွဲမှာအင်နီရှိတာနှစ်ကောင်သွားတယ်အဲဘယ်လိုပြောရမလဲကျွန်တော်ဘန်နိုရဲ့ကျွန်တော်ဘန်နက်တတာနဲ့နော်ဘာရှာနဲ့သွားတာပေါက်ဆားရဲ့ဘာရှာအမြဲတမ်းအင်နီရှိပေးတယ်ဘက်ကလာမယ်ဆိုတာနဲ့ဘီနီရိုကျွန်တော်တို့မော့က
ဒီနေ့ကျွန်တော်တို့ကတော့ဒီအနေထိုင်တက်တဲ့အနေထိုင်မျိုးတွေ့ခဲ့ပေါ့နော်ဒီကုနာပွဲရရဆိုရင်တော့ ကူဖရာထရီနေမိတယ်လေတော်တော်လေးများတယ်အိမ်မှာတကောင်အပြောင်းပြောင်းနိုင်နေခဲ့ရပေါ့နော်အဲနောက်ဆက်မတ်တစ်သူအနေနဲ့အင်မျိုးနဲ့ပြန်ဗီရှင်ကြည့်ပြီးတော့အင်မျိုးနဲ့ပြန်ထွက်မဲ့အပိုင်းနေမှာနည်းနည်းလေးဒလေးဖြစ်တာမျိုးတွေနည်းနည်းဘယ်လိုပြောမလဲအချုပ်မစစ်အပေါ်လမ်းမှာဆိုရင်ဟလာဘီနီနဲ့ဟိုနဲ့ကိုချက်စ်နဲ့တော့ဖမ်းနေနေရာမျိုးတွေရှိရတယ်ဒီလိုမျိုးနေရာမျိုးမှာအမှား
ကဲကဲတော့ဒရက်ဖင်ဖေးစ်ကိုသွားကြည့်လိုက်ရတဲ့အချိန်မှာတော့ဂိမ်း3 AI Esports first pick and ban ရရှိထားတဲ့အနေထားလေးမှာတော့သူတို့ရဲ့ ควฟรายโพซิชั่นตั้วเมียนไปแล้วตรุแกมโบตั้วคักๆขึ้นตั้วနိုင်မလားဟုတ်တယ်အဲ့ဒါကြောင့်မနေ့တွေးမိသေးတယ်အဲ့ဒါလည်းရှိတော့ရှိရဆိုပေမဲ့လည်းသူတို့ဒီခရော့ကွန်ထရိုးလာမိတ်ကိုသူတို့ပို့ပြီးလို့နေရဟုတ်တယ်ဟုတ်တယ်နိုဗာရီယာယူလိုက်ရင်ခုနကစင်ကယ်တာဂက်ဖက်ဒရင်မတ်တစ်ဆိုင်းဆိုင်းဆိုင်းကဲနော်နိုဗာရီယာနဲ့ဆိုပို့ပြီးတော့သူ့ရဲ့ပိုစီရှင်ပို့ပြီးပြတ်သွား
the just the I mean the twilight in the time you see it but deep at my initial phone no I can't catch it why I don't remember the cool from yes on the other people the fact that you know fake one in a one hello เจ้าอยู่ในนี้ถามอยู่ล่ะอะชื่ออินิเชียทผู้ตัวอะคักแค่ผิดตัวล่ะอะหลุนี้เนเน่นี่တော့แลนเนี่ยนี่ถามอยู่ฤทธิ์ตรึกเก๋เด้อแล้วดีปวยมาไอ้หลุမျိုးคุณน่ะฉောင်းโนเอ้หลุดิชินฉับไปแม้เนจูริเบลิตี้ใบมาแล้วปูเมี้ยเนี่ยฮีโร่မျိုးเปลี่ยนอยู่ล่ะมะล่ะอะล่ะสร้างจิอ่ะมั้ยเออแล้วล้อเสร็จเจอเราแบนลิสต์นี่อยู่ตั้วจิ๋มเลยส่วนเทอริซาลากรอดีบักก็อะล็อปผิดไปแต่ก็ไม่มาส่วนเนาะเมตราเอ็ง
တွက် Valentino ကိုထပ်မံပြီးတော့ပေးထားတယ်အဲဒီတော့ဒီကော Frederick ထပ်ပြီးတော့ထွက်လာအောင်မလား Frederick ထွက်လို့ရတယ်ဗောနော် Frederick ထွက်လို့ရတယ် Edict တော့ထွက်တာတော့ကျွန်တော်နည်းနည်းတိတ်သဘောမကျရဲ့ချက်တာပထမဒုတိယ game 2 round က early game damage ပိုင်းဆိုင်ရာအရာမှာနည်းနည်း
Jenny Idego, Copy Goo ตู้เนี่ยไพรเมอร์เรสโกอเมเรนดันไม่ปีนနိုင်ခဲ့တဲ့အချိန်တွေမျိုးကြီးရှိခဲ့တယ်အဲ့တော့ပြောရင်းနေပဲယူသွားပြန်ပြီဗျာเนาะအဲ့တော့အဲ့အကွက်မျိုးထပ်ပြီးတော့မြင်တွေ့အောင်မှာဒီတစ်ခါဖေးရန်ကင်ဖို့တော့ဖရက်ဒရစ်เนาะပိုတော့တေချာတယ်ဒီတစ်ခါရယ်မစ်ကနည်းနည်းလေးအကွက်နောက်လုံးမျိုးစင်ကယ်တာဂက်တီအော့ဘဂျက်တစ်ဘက်တရီမှာပရာဒိုက်စ်လုပ်တဲ့အက်စပီရန့်လေးတာเนาะနည်းနည်းတော့စဉ
ကြည့်ရမယ် Ryan Mick ရဲ့ကစားတဲ့ပုံစံရှေ့ကနေပြောဒီ Brown ခြုံစစ်တာတို့ဗတ်တဲ့ initiate ပေးရလို့ထက်အာ backline နဲ့ကိုဝင်တာတို့အဲ့လို backline နဲ့ကိုဝင်တဲ့အပိုင်းကိုပို့ပြီးတော့ကောင်းတယ်လို့တော့မြင်တယ်အဲ့တော့ Fed Man နဲ့တော့အရင်မလိုက်ဘူးပေါ့နော် Okay အခုချိန်မှာဆိုရင်တော့ PS အတွက် Basha နဲ့အလတာအတွက် XCR နော်အလတာ XCR ဗျအဲ့ဒီအကွက်ဒီကျွန်တော်တို့ Mythic C တုန်းကစပြီးတော့ XCR ဘန်လစ်တဲ့ကလွတ်ထားတဲ့အချိန်မှာစမြင်တွေ့ခဲ့ရတယ်။အမြဲတမ်းဘေယာနဲ့တွဲလိုက်လေးရှိတယ်ဆိုတော့အဲ့လို support တကောင်နဲ့တွဲလိုက်လေးရှိတယ်။အဲ့တော့အဲ့ဒီနေတာမျိုးဖျက်ဖို့အတွက် UBE strategy များ AI e-sport သုံးမလားဒီတစ်ခေါက်တော့သုံးခဲ့ပြီလားကြည့်ရမယ်ပေါ့နော်။အဲ့ဒီ XCR Novaria Rafla ဒါရတော့မှတ်မိခဲ့တဲ့အရာကြီးပေါ့နော်။ဟုတ်တယ်။အာ high ground defenses အရန်ကိုကောင်းတဲ့အထက်မှာပါတယ်။ဒါပေမဲ့အခု Novaria ကိုဖျက်ပြီးတော့ဖျက်ငင်းပြန်ယူထားလိုက်ပြီ။ Novaria win rate 100% เนาะ။ဒါဆို Novaria ပါတဲ့ပွဲတော်တော်များများဒီဒါဘယ်လိုပြောရမလဲဒီ late game မှာကွန်စီဖြတ်တယ်။နောက်တစ်ချက်က vision for ပေးရယ်။ AI e-sport လို့ပြောအဲ့လို secret weapon တစ်ခုကိုအမြဲချန်ချန်ထားလေးရှိရယ်။အဲ့လိုဟိုခြုံနေရနေပြီ assassin type sword တဲ့အသင်းအတွက် Novaria တကယ် wide strike တစ်ခုလို့လည်းပြောလို့ရရယ်ပေါ့နော်။အဲ့တော့ mock Novaria နဲ့ပွဲထွက်လာရတဲ့ဒါလေးမှာကဲနောက်ထပ်ဘိုင်းဆက်ပန်းမလဲကြည့်ရမယ်အဲ့တော့ကောင်အနေနဲ့ fold ban မှာတော့သူတို့ minute dot ban ထားတယ်နောက်ဒါဆိုရင် AI e-sport အနေနဲ့ဘိုင်း ban လောက်လဲဆိုရင်တော့သူတို့ maxman ပိတ်ဖို့များမယ် maxman နဲ့ဒါမှမဟုတ် Ryan Mick ရဲ့ hero တွေပဲ Ryan Mick ရဲ့ hero အရှိမထက်ကောင်ပါပြီဆိုတော့ထပ်ပန်းရင်လဲ Bakito ရော e-sport ရောစဉ်းစားလို့ရတယ်ရယ်ပေါ့နော် XCR ရဲ့ကျွန်တော်တို့ဒါ full barrage လို့ခေါ်တဲ့ ultimate ကအဲတောယုံတန်ယုံ stand နဲ့မပြတ်ဘူးသူက suppress effect လို့ခေါ်တဲ့ဒီ franco တို့ခြောင်တို့နဲ့မှပြတ်တာမျိုးတွေတော့ရှိတယ်ပေါ့နော်အဲ့တော့သူ့ရဲ့ ultimate သုံးတဲ့အချိန်မှာဖြတ်မဖြတ်နိုင်ဘူးဆိုရင်တော့ဒီနေရာမှာနည်းနည်းအဲ့လို durability ပစ်လာတယ်နည်းနည်းဘယ်လိုပြောရမလဲ melee type hero တွေထပ်ပစ်လာမယ်ဆိုရင်သူကအဲ့ ultimate ထဲမှာနေပျောက်သွားရနေတာမျိုးတွေရှိနိုင်တယ်ဘာကြောင့်ဆိုတော့သူက6 target ultimate မျိုးနဲ့သုံးတာဆိုတော့နည်းနည်း damage ပြင်းတယ်နည်းနည်းတော့ elita ကိုတော့ target aiming တစ်ခုတော့ဖန်တီးပေးမှရမယ်ပေါ့နော်ဟုတ်ကဲ့ပါဒီချိန်ဒီမှာဆိုတော့ food ban နေမှာက irritate ပြန်ပြီးတော့ ban ထားပါတယ်။ဒါဆိုရင်ကိုသဟာဘယ်လိုမြင်လဲအဲ့ဒီ SCR နဲ့ပြန်ပြီးတော့စော့ဖို့အတွက်ဆို maxman ရွေးချယ်မှုမှာ bare maxman ကိုရွေးတင်တယ်လို့ထင်လဲ။နည်းတော့ blame ပါမှာတော့ဖြစ်တော့မယ်ပေါ့နော်။အဲ့တော့ဒီပွဲလေးမှာ brody လေးလဲကြိုက်တော့ကြိုက်တယ်။နောက်ပြီးတော့နည်းနည်း range spine ဆိုင်ရာရနည်းနည်းလေးရှည်တဲ့ဟာမျိုးဆိုရင်တော့ပိုအဆင်ပြေရပေါ့နော်။ဒီတိုင်းဆိုရင်တော့ SCR ကဒါ poke damage ကအစောကြီးရဲ့ပေးလို့ရတဲ့နေတာမျိုးရှိရပေါ့နော်။အဲ့တော့ okay ကျွန်တော်တို့နောက်တဲ့ last ban ဘာမှမကြည့်ရဲဆိုရင် UNS ပါနော်อืม Okay UNS ဆိုတော့ UNS ဆိုတော့ now backline နဲ့ဝင်လာမဲ့ကောင်တွေကိုနည်းနည်းလေးတော့ worry ဖြစ်တယ်ဆိုတော့သဘောလားနောက်တစ်ချက်က UNS ကလည်းမတိုင်းပြောရရင်ဒီ Novaria တို့ပါတော့ပေါ့နော် Novaria ပါတော့ damage ပိုင်းဆိုင်ရာအရဆိုသူ့ရဲ့ X-ray recall ကိုသူက damage စားသုံးသူကြီးဖြစ်တခါတလေဖန်တီးတတ်တယ်အဲ့ဒီအနေအထားမျိုးလည်းဖြစ်တယ်နောက်တစ်ချက် lane cutting ပိုင်းမှာဘယ်တော့ကျွန်တော်တို့အရှိပွဲမှာအဲဘနက်တတာကင်ွားတဲ့ data မှာတော်တော်လေးကိုတက်ရက်ပြီးတော့လုံးဝ escape တေးချာကို link ကပ်ပြီးပြန်ထွက်လာတဲ့ data အကုန်လုံးဒီဘက်လောက်ကသူလုံးဝ damage ရှိခဲ့ဘူးသူအမြန်တည်သွားတဲ့အပိုင်းကဘယ်ချိန်လဲဆိုတော့အဲ့လိုဘင်ဘီနီတို့ပါတို့ backline ဖြတ်တဲ့အချိန်တည်းမှာပြဿနာတက်သွားတာအဲ့တော့ဒီတစ်ခါကျွန်တော်တို့ Ryan Mick ယူဆောင်နေပဲဖြစ်ပါတယ် Ryan Mick ယူဆောင်အဲ့နောက်မှာဆိုရင်တော့ AI e-sport နောက်ဆုံး final banning ကတော့ချောင်းဖြစ်ပါတယ်Chong experience in roaming roaming ni yo law thi yai ma thwat bu hout de banning shi naw song banning ni ma ba no da mae experience link ni tot tot myo myo au ban na de a yi lo ai e-sport ni ne ywe chit sia a myai lo jam ma de ye ha explore ro pop quito ro ma mo yin la pu la pu ywe sia ya ro la nga chang law shi ni ba de hout par de a lo di takaw ube strategy yo jaraw phan team la xia wo ne ne le be na ma baby sit pay bu atwa belo sport myo thwat la nai le a lo sin sa ma phit de တစ်ဖက်ကတော့ကျွန်တော်တို့ durable ဘိုင်းဆိုင်ရာအရာတော့ fret twin ကတော့ရှိတယ် fret twin ကတော့အဓိက front line နဲ့သွားမယ်ပေါ့နော်အဲ့ဒီအချိန်မှာ ryan mick ကနောက်ကနေ back line သွားမယ်အဲ့တော့ spot ဒီကောင် healer တကောင်ထက်ထွက်လာရင်ဒီဒါရီကတော့ ruffler ပဲဖြစ်ပါတယ်ဒီတစ်ခါကတော့ bando ထပ်ပြီးတော့ bandana ကင်မယ်ပေါ့နော် ruffler xia valentina ဟုတ်ကဲ့ပါ ai e-sport ရဲ့ drop pick လေးကတော့နောက်ဆုံးမှာတော့ဒီ healing
support type ပုံစံမျိုး ਨੇ ပြောင်းလဲပြီးတော့ထွက်လာခဲ့ပြီ Okay easier ਨੇ เนาะအဲနောက်ဆုံးမှာ let's pick out Bini အတွက် clock ကိုရွေးချယ်လို့ထားပါတယ်ဟုတ်တယ် blazing jewel ਨੇ ဒါ exia ရဲ့ ultimate full variance ပြည့်နေတဲ့အချိန်မှာသွားပြီးတော့ဖြတ်မယ်ဆိုရင်လည်းစင်နဲ့ပြည့်တယ်အဲ့တော့ DUB strategy သုံးမဟုတ်ပါနော်ဒါ support UB တော့မဟုတ်ပါဒါ supporting sun နဲ့ဒါ support better နဲ့သွားတဲ့ draft တစ်ခုပထမဆုံး AI Esports ထုတ်ပြလိုက်ပြီးအဲ့ draft ကိုပြန်လဲပြီးတော့ခြေပါဖို့တဲ့ Falcon Esports တတ်နိုင်မလား commander နဲ့တူတူသွားပြီးတော့ကြီးလိုက်အောင်Okay အားလုံးပဲ Falcon Esports versus AI Esports ရဲ့ game number 3 ကနေကျွန်တော်တို့ပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်เนาะဟုတ်ပါတယ်ကျွန်တော် Best of 5 series မှာတော့ကျွန်တော် game number 3 ကိုရောက်ရှိလို့လာခဲ့ပြီဖြစ်ပါတယ်ကျွန်တော် game 1မှာတော့ကျွန်တော် Falcon ပြန်ပြီးတော့ဒါအနိုင်ရရှိထားရဆိုပေမဲ့ AI Esports အနေနဲ့ game number 2မှာသူတို့ပြန်နိုင်လာတယ်ဆိုတော့အခုကတော့ game number 3 draft pick မှာလည်းသူတို့ဒီတစ်ခေါက်ကကျွန်တော် refill လိုက်ပါပြီဖြစ်တာကျွန်တော်ပြန်ပြီးတော့တွေ့ရတယ်တစ်ဖက်ကလည်းကျွန်တော် counter pick တာတွေပြန်ပြီးတွေ့ရတယ်ဆိုတော့ land တော့ down နေမှာကျွန်တော် game number 3ရဲ့ playing style တွေဘယ်လိုမျိုးတွေထပ်ဖြစ်မလဲဆက်ပြီးတော့ကြည့်ရအောင်ပဲဗျာအဓိကတော့ဒီ referral သွားတဲ့ခြေနေမျိုးတွေမှာလည်း AI Esports အနေနဲ့ UBE သွားဆန်တဲ့အနေအထားမျိုးကိုကျွန်တော်တို့တွေ့ရမှာပေါ့နော်ကဲဒါတွေထားလိုက်ပါတစ်ဖက်ကလည်း Falcon Esports သူရဲ့ disability ပြန်ပြီးထုတ်လာခဲ့တဲ့ခြေနေတစ်ခုမှာတော့ AI Esports versus Falcon Esports ရဲ့ Best of 5 series game number 3ဟာကျွန်တော်တို့အားလုံးနဲ့ double land ho down ကို defend ပြန်လည်ပြီးတော့ရောက်ရှိလို့လာခဲ့ပြီးဖြစ်ပါတယ်ဟုတ်ပါတယ်ဗျာကျွန်တော်တို့ဒီခုပွဲစဉ်ကတော့ကျွန်တော် game number 3ဖြစ်လာနေနေနှစ်သင်းလုံးနေနေကျွန်တော်နောက်ထပ်ကျွန်တော် game 8သွားဖို့အတွက်ကတော့ဒီပွဲစဉ်နေကနှစ်သင်းလုံးနိုင်ရရှိဖို့အတွက်လိုအပ်တယ်ပေါ့နော်ကျွန်တော်ပြောရရင်အာလီဂေးတီရှောင်းလုံးမှာတော့ကျွန်တော် referral ဘာရှာတွဲလုံးနေတာတခုမှာအရင် e-sport game ကြီးနေကတော့ပုံပြစ်လုံးဖြစ်နေပုံမသွားပြီးကြီးနေနေတာတခုမှာတော့တွေးတော့တော်တော်ကန်းသွားတယ်ဗျာကျွန်တော် Mark or Ryan ပြီးတော့ Mark နေနေအပေါ်မှာကျွန်တော်ဒီ level 2လာယူတာပေါ့နော်Fantasy Slash မှာတော်တော်လေးလည်းဒါနှစ်ကောင်လုံးဆက်ပြီးတော့အဲ့လိုမျိုးတွေးတော်တော်ပြီးဆက်လိုက်ရတဲ့ခြေတဲ့တခုကတော့ Just အနေနဲ့ပြန်ကြည့်ရမယ့်ခြေတဲ့တခုကဖြစ်လာတယ်။လက်ရှိမှာလည်းဒီ Main ရဲ့အဲ့လိုမျိုးလေတော်တော်တော့သွားပြီး Fight မယ့်ခြေတဲ့တခုမှာတော့ Fiyan အရင်ရလာ join နေမှာမဟုတ်ဘူးဗျ။ Benedict ရဲ့ Lane ကိုသူတခုတော့ Early Game မှာ Recovery Spot ဘက်ကနိုင်ဖို့ဆိုတာတကယ်လို့ခက်ခဲနေပါသေးတယ်။ဒီခေါက် Patch Update ဒီမှာလည်းကျွန်တော် Benedict ရ K1 နေရာ Buff Fiyan ရဲ့နေတာတခုဆိုတော့ဘာပဲနေနေ Lane Phase Control ပိုင်းမှာ Benedict ပို့ပြီးရှင်းနိုင်ပါပြီ။မြန်အောင်ပါပဲဗျ။โอเคဒီလိုခြေတက်တခုမှာတော့ Fiyan သူအမှဂျန်ကဖမ်းမဲ့ပတ်တန်အရောက်သူ့နေနဲ့ပေါ်လာအောင်သွားပြီးရောက်မယ်ဗျာအဲဒီအတွက်ကြောင့်တော့ AI Esports အနေနဲ့လည်းသူတို့ဒါကျွန်တော်တို့ PS အနေနဲ့ဂိုးလုံးရောက်သွားခဲ့တယ်ဗောနော်ဖမ်းမဲ့ပတ်တန်အရောက်ဒီဂျန်လာနှစ်ကောင်လုံးသွားပြီးတော့မတူညူဆိုတဲ့ခြေတက်မျိုးတွေမှာတော့တော်တော်လေးလည်းသူတို့ရဲ့ကိုစီပဲရောက်နေတဲ့ဂျန်ကမွန်စတာလေးပြန်ပြီးတော့ရမယ်ဗေနီယာတော့ဒီဘက်မှာတကယ်လေးပို့ပြီးတော့ဂေယူတော့ဆက်ရမှာလို့သူကကလောက်ဖြစ်နေရဆိုတော့ negative damage ကသူကအပိုင်ပေးနိုင်မှာတော့ရမှာဗျာ performance နေတာရလို့ရှိရင်ကျွန်တော် Bruno ရဲ့ everything မြေတွင်းနိုင်ရမြေတွင်းနေရဆိုမြင်ဒါပေမဲ့ဒီတစ်ပွဲမှာတော့ကျွန်တော်ကလောက်အနေနဲ့ကျွန်တော်ပွဲတော့လာပဲဖြစ်ပါတယ်အဒီကလည်းကျွန်တော်ဒီ Asia အနေနဲ့ကျွန်တော် backline control ထိုင်နေပိုင်းမှာတော့တစ်ဖက်မှာပြန်ပြီးထိန်းလို့ရအောင်လို့ပေါ့နော်အခုလောလေတော့ကျွန်တော် Bryan 1နဲ့ D တော့ D ကနေရအခုလော A မပြန်ပေးတာရဗျာဒါပေမဲ့ Darren နေမှာဖြစ်နေတော့ Oh fast black ကိုတော့ mock နေနေတော့ကျွန်တော်ပထမဦးဆုံးပိုင်ဆိုင်သွားပြီပဲဖြစ်ပါတယ်ဒီပတဲ့တစ်ချက်မှာ Ramic လုံးဝ sacrifice လုပ်ပြီးတော့ D shot ပေးရတယ်အဲ့မှာတော့ Dubai ရဲ့ record တစ်ချက်နဲ့တူတယ်ဒါ fast black ကတော့ ban ကိုစပြီးတော့ပေးရတယ်ပေါ့နော်ဒါတော့ကျွန်တော်တို့ ESP လည်းနေတွင်းနေတဲ့ခြေနေမျိုးတွေမှာအားလေးကတော့တနေ့တော့ကျွန်တော် view set တဲ့အရာပဲ Yes ကတော့ဒီလိုမျိုးဒီ flanker တစ်ခုစပြီးတော့လုပ်တယ်ပေါ့နော် Tartar တို့ Little တို့မှာသူ့အနေနဲ့ဒါ main jungle ကိုသွားပြီးတော့အသာစီးရောက်ထားတာမျိုးရှိတယ်ဗျာဒီ blend နေတော့မပြည့်ပြည့် heal ရခဲ့တဲ့ခြေနေမှာ holy heal နဲ့တောင်းကလည်းလည်း ban တို့ပြန်ပြီးတော့ပါလာခဲ့တဲ့ခြေနေတစ်ခုမျိုးရှိတယ်ဆိုတော့တောင်းကလည်း Dubai ရဲ့ down shot spanner record damage အမှ Dubai ရဲ့ air crew shutter မှာ 2 meter အဖမ်းမဖေးရန်မရတော့ဘူးဗျ first blood စပေးရတယ်လို့ first hero တကောင်စပြီးတော့ပေးရတယ်လို့ Tartar တက်ပြီးတော့ AI Esports ရရှိသွားခဲ့တဲ့ခြေနေတစ်ခုမှာ Jazz တကောင်မှာတက်ကြရင်းနဲ့ပဲနောက်တဲ့ Hiroki နှစ်ကောင်တကောင်တော့ဒါ AI Esports ထပ်ပြီးတော့ရလိုက်ပြီဗျာ Tartar ပြင်မှာ game တကောင်ကိုပိုင်ဆိုင်ထားတဲ့အတွက်ကြောင့်မို့လို့ AI Esports အနေနဲ့တော်တော်လေးအဆင်ပြေသွားတယ်ချန်နေခဲ့တဲ့ကျွန်တော်ဒီ jungle လေးဟာခရီးပါစားတော့လို့ရအောင်မယ်ဆိုရင်ပြောရင် Fiyan ရဲ့ကျွန်တော်တို့ဒီ buff ပြအန်ဒီမြောက်ရဲ့ join တို့မနောက်တဲ့ damage တွေ stand ပေးတိုင်းတော့မှာတော့ Fiyan အကောင်းတော့နောက်ဘက်ကိုပြန်ပြီး forward သွားရင်ဒီတိုင်းကို back up ပေးရမလားဒါပေမဲ့ပြန်တော့ forward မှာရမယ်ဒီဖက်မှာလည်း Falcon Esports back up ဒီပြန်ပြီးကြားလာတဲ့နေရာတစ်ခုမှာ just အကောင်းတော့ action တိုင်း stand ပေးထားရတယ် frame war form တော့ပြောင်းပြီးသွားရဆိုရင်ဒီဖက်က AI Esports အနေနဲ့ပြန်တော့ forward သွားပါပြီဒီကတော့ Falcon နဲ့ early game ဒီ damage လိုအပ် check လေးတို့မှာသွားပြီးရရှိနေရပါတော့ Bavaria record damage ဒီ hit တွေနားရဆိုပေမဲ့အဲ့လိုမျိုးအရင်ကျွန်တော်တို့ဒီ best damage ပြင်းနေရတဲ့ထားပြီးတော့မဟုတ်ဘူးဗျာ Benny Dela early game မှာအဲ့လိုမျိုးအရင်လာပေါင်းလို့ရတဲ့ maximum view ရလို့တော့မဟုတ်သေးဘူးပေါ့နော်အဲ့အတွက်ကြောင့်တော့ဘာပြော AI Esports တို့တွေတော့ first try ရလာရင် huge နှစ်ကောင်စတင်ပြီးရရှိသွားခဲ့တဲ့ခြေနေတစ်ခုမှာတော့အားလေးကိန်းဒီ intro တစ်ခုကတော့တော်တော်လေးတော့လှသွားပြီဗျာ now gap က 1k မကွာဘူးဆိုရင်တော့မှ 5-6 လောက်တည်းကိုစပြီးတော့တာလာတယ်ပေါ့နော်ဒါပေမဲ့ခုနကတော့ online တစ်ချက်တော့ကြည့်ရမှာပဲ cloud နေနဲ့တော့ wave 2 wave လောက်ရသွားတယ်ပြောမှာ mega 2 wave ရတော့ outer 2 wave ရဆိုတော့ဒီလိုချက်ရထက်ရအောင်ပါပဲတပြေးပြေးနဲ့ cloud နေနဲ့ပြန်ပြီးစိုးစိုးကြီးထောင်လာမယ်ဆိုလို့ရှိရင် blazing jurat ကတော့ဘယ်နေတိုင်းမှာသူ့အနေနဲ့လာခွဲလို့ရတယ်ပေါ့နော်အော်ပေါ်ပေါ်2 plus 1 dynamic ထပ်ပြီးတော့ပေးထားတဲ့ခြေနေတစ်ခုမှာတော့ ESP lane နေနေရလောက်ဆက်ကို e-sport ပြန်ပြီးတော့ချခဲ့တယ်အဓိကတော့အားလေးက rotation တစ်ခုသွားပြီးတော့ကြည့်တဲ့ခြေနေမျိုးမှာ referral ဒီအရင်ကြီးဦးမဆောင်နိုင်လို့ဆိုရင်တော့မှဒီ justin bond နဲ့တွဲလို့ကောင်းကောင်းရတဲ့ခြေနေတစ်ခုမှာ shutter prime web ပြီးတော့က damage မှာ energy reaction နေအောက်မှာတော့ black spoon ဆိုတဲ့ပြဿနာတစ်ခုတော့ကျွန်တော်တို့အရင်ရောအဲ့လိုမျိုး
ကျွန်တော်တို့ကမရောက်ဘူးဗျာအဓိကကတော့ကျွန်တော်မိုးမန့်စပီးတွေအများကြီးစပိုးတင်လုပ်ပေးရဆိုရင်မဲ့သူ့အနေနဲ့တင်းမိတ်တွေနဲ့တွင်းနေမှာပဲရမှာပေါ့နော်ဟိုတယောက်တည်းသွားပြီးကျုံနေမယ်ဆိုလို့ရှင်တော့တခါလေးဝိုင်းဖြတ်သွားလို့ရရပြဟဲ့မဲ့ခုလို့တယ်ဒီဘာရှာဂန်ကကူချီရမှာပဲလေဗယ်ဆဲမဲ့ပေါက်စနေနေတော့အသင်ပြင်းနေသေးတယ်မဲ့မှာတော့ဟိုမော့ပိုဇီရှင်တော့လည်းနေခဲဘူးလို့လိုအ
Kubanya parade jadi Kuban. Tadi saya ada sekali kubu sebiji, umat Jenny. Kuriya sahaja pihak. Tepat kalau pihak lain bok dia ada jadi sebab blood juga for Ram. Jadi pihak yang cerita orang Furious Diary. Ama blood kalau damage only pun itu dah. Pihak biasa sekali dari tengah ama blood ni dia lupa ayam yang berdua dia. Furious Diary juga terima. Naga Holy Hill ni ada juga. Black Band ubi ambil foto naga ada jadi malu. Tada oleh ia Esports. Tapi dia jadi bab. UV found Kuban. Jadi nampak objective fighting malu pahwin ni. Jadi ia Esports tu apa ni umat eh. Kami kena orang jadi malu. Kalau ni nampak ni wujud lagi ada. Mega Will tersenyum lagi, jadi aku pun mewujud senyum lagi. So, nampai tetap ada biar nampai maklau ni nih, jadi kalau ni saya cuma nak guna cara, so tola game solution, tapi buih mian lagi, tapi yang esports pun macam jadi ubi itu terakhir nama, jadi mian sekali map control, jauh naik malu jam ni biar. Nikau di Ramake Dragon ini ahir kiri macam itu tu ni kepilu sama Yaro tu di alam itu kuna asli juga tu juga, mana final barrage ni ACR ni nampak aspek sih lah macam solution tu. Tuah pelanu tuah macam itu nama le di belakang juga kau biar Benia layak macam ni di Kumaro di Dragon ini ajaib pion ni macam solution tu. Senama piu biar. Tapi malah Holy Hill ni Holy Baton Zam ni sih ni kita macam ni mula pihak tu. Ia isbuah pelanu tuah buat fagon ini tu ia selain hari aku sih mah. Jadi oleh je pada macam ni video sih lah. Malu biasa tu tu di jangan macam ni fight mah. Ni ni ane thagai di thamilu jenar. Hari ini jor di Basha, jor Valentina, jor Rafael Abdul Fani, Twilight Kuar, Ali Ma, yang esports itu tahu itu apa yang dia ada. Itu yang mungkin itu objek di pantai nari. Atau biar jor memang jazz ko sahaja pura lawan. Kau tu no piano four betul awal. Mestian kuat jor yang ini dia ultimate kuat. Nasi malay, tapi ya, energy irration, piami opi dari, nama leh umat jadi. Abis the world, mata awi kaya ni, holy hele, macam ruin, total fuser damage di awal. Ini yang kita minat kalau kuat damage di malay, pula dia four orang makan awi akan pernah malay. True damage piami opa lah umat suh, black tapi opa jadi cerdak pemal umat jadi. Jadi fani opa tapi opi lah ya piami bawi. So dia kau malay, so piami opa awal lawi kuat dari nama leh, so awal emar is ya leno cuni, bukan? Wherever the world, mara bini opa piami sono tapi dari ya. So, ai nama jor dah, tidak mukawon. Liang kau ni, liang siapa? Biar itu kelau ni, wave ni wave, mian wish ini nama. So, aku kaya lagi je, malu. Nampak tu dulu wave itu apa? Tu malah berjalan jauh, masih jauh. Di sana kita jenar tuabi atau tidak? Nampak lepas ada barrage dia, alih misteri ni, damage dia, power gain je, cerita malah ACR. Tu dulu ekor je, safe ni. Di mana hendak pilih lagi je, cerita malah. Nampak tak tadi ule? Tapi kalau yang esport tapi atau try, alih berinsan. Nampak hilir damage dia, cerita apa? Malah tuabi tidak je, cerita malah. Abis dah wave malah pilih. Lada pilih, nampak damage dia atau tidak? Nampak oh, nampak almost dampen. Nampak lepas ada tadi dia. Kami pihak tu macam ni kan, just the goal penu, tapi ia sangat bila babi. Jadi ni kan objek itu, fakon esports ini pandai nuai. Dan mereka pihak ini kiri atau kau tadi ya, jadi kiri yang lain dia berjalan macam ni, dia jadi deep. Create kau tu live sahaja ni. China blue macam baby band of fear, jadi black jangan sahaja ambil yang lain nak bini. Mereka macam ni kan, first darah uba, jadi yang esports tempat pandai nuai. Kami kalau aku cini. Life ani rumeh. Kalau kalau freeze be ya wala beni tu, kau no jodoh ni biar. Mereka first awal rau, yang esports ya si taris rumeh. Tuh tu be, fakon esports ni ada. Apalah yang first awal rau, biar kita jalan ni. Alu sih dari kubah, tawat trigger biar. Tuh kalau mereka first kau tu nubio ke jalan time biar. Jadi fight mau, alu biar tawat banish biar dari sih dari kubah. Mian itu awi achieve biar. Biar jengah resource ni malay. Mian ini panai apa dia tu. First awal di memang piar esri cakap. Yang itu makau biar. Tuh kalau nasi malu biar di spu palai apa dia tu. Yang ini jengah ini lupa mili biar. Jadi yang itu matu ya tu biar. Tapi bandu ya di buat move ni kalau tadi ayah bukan itu kan dah. Belain ni malu kuat ni di tham you. Di kalau jauh depan kalau di tulang ni ayah kau no belain control. Tapi cik cik ayuh lebih dah ya. Tapi orang jauh bandu falai pada dia kuat. Jadi ramai ramai kau tahu ini. Tapi macam marah biar number. Now if you damage dia tu ber. Ramai kau tapi orang jadi. Now the just baca show tu ane ber. Ali dah double give ah. Find a barrage damage di nalar ada cerita kumar of Falcon Esports ACI damage tu kena kena jaya biar. Tapi kalau kuna piaga dulu berapa? Dragon alam juga yang tapi lu meyau. Jadi nama macam cerita kumar naga energy reaction damage di abis awal tu Elita. Shangga dah ada cerita kumar. Tapi kalau mok ni dia piaga piaga piaga. Jadi kalau cerita kumar punya Falcon Fire nama baru Elita. Mega kiri buat tapi lu jaya babi. So ayah bawa beres serapi orang. Tapi ayu agak mewah dulu piaga mewah biar. Hanya awak beri ni dah jauh lain ni orang push ni dia. So kena awak dua more entry. So demi piaga mah piaga jaya dia. Now aku cuma 1.8k lagi yang esports ni usang tai. Now dia tua lama objek dia kuro tapi dia cium ni biar. Tua lagi dia jauh rafle face AI le jauh ali gamer amnyai atar le jauh di Vladimir Pashari jauh rafle le. Kuro le leader apa jauh hero kini league on pantai nara.
Liga Power Spike lower ဖြစ်နေရဲ့သူ့မှာလည်းသူ Final Barrage damage ဒီ Light Steel များနေခဲ့တဲ့ပြေပေါ်မှာ Cloud ရဲ့ damage တော့ဝင်တော့၄ချက်သူ့မှာရှိနေခဲ့တဲ့ Chain တစ်ခု Final Barrage တောက်လျှောက်ဖြစ်နေခဲ့တဲ့ damage တွေအောက်မှာတော့ PS First Law ထပ်ပြီးတော့ရလိုက်တယ်ဗျာအဲ့အတွက်ကြောင့်တော့ Falcon Esports ပြန်ပြီးတော့ defend ရမယ် GS ရဲ့ Shatter သေးတဲ့ Auto Rage ကိုရောက်ရှိလာခဲ့တဲ့ Chain တစ်ခုမှာတော့အရင် Esports က Gen Objective တွေတောက်လျှောက်ရောက်ထားတယ်ဗျာဒါပေမဲ့တခုရှိတာလေခုန SD ပြောပြောနေသလိုပဲဒီ Cloud ကအဲ့လိုမျိုး Power Spike ဖြစ်နေတယ်သူ့နေတာ Golden Step Pattern ထပ်ပြီးတော့ပြီးသွားခဲ့တဲ့ Chain တွေမျိုးပါလေ Falcon ကတည်ကြရပြီဒီ minute ဒီအပိုင်းခြားဒီသူတို့ရဲ့ပုံစံတစ်ခုနဲ့ဆိုလို့ရှိရင်တော့ဘင်နီဝက်သူတို့အထောင်ထားပြီးကစားမှရတော့မှာပဲအမေမေခုနကဟိုအချိန်ဒီမှာလေဘင်နီနဲ့တင်းဝိုက်တခုလာ join မှုအတွက်သူပြင်ဆင်နေတဲ့ပုံစံပဲအဲ့မဲ့လန်တဝက်မှာကျွန်တော်ဘန်နိုနေနဲ့ဖြတ်တားပေးတာဗျာဆိုတော့နောက်ပိုင်းနောက်ပိုင်းဒီမှာအဲ့လိုတင်းဖိုက် join လို့မရဘန်နိုအကောင်းဆုံးကျွန်တော် live ပြီးဖြတ်တားနိုင်မယ်ဆိုလို့ရှိရင်တော့သူတို့အများကြီးပို့ပြီးအားကောင်းလာနိုင်နေပေါ့နော်ရောက်ကဲတော့ 3.2k ပါဆိုဒီလောက်တော့ Falcon Esports အနေနဲ့ defensive တခုတော့လောက်ရပါတော့မယ် Major second tower တန်းလဲ Air Esports 3 Black Knight Holy Healing PS ရဲ့ rule တွေအောက်ပါတခါရဲ့ရရှိချိုးသွားနေခဲ့တဲ့ Chain တစ်ခုတော့ Holy Black Knight damage မှာ shut up PF from rock တော့ damage တွေဒီ box damage ကိုသူနဲ့ take out လို့ဘူးအရင်ရောမတွေ့သေးဘူးဗျာ Major second ထပ်ပြီးတော့ပေးလာခဲ့တဲ့ Chain တစ်ခုမှာ Episode Warfare တို့က fin ရဲ့ရိုက်တဲ့ final barrage ကိုတောက်လျှောက်ပဲ Elder ပေးနေခဲ့တဲ့ Chain တစ်ခုဆိုတော့ Falcon နဲ့ Auto Rage ပါတော့အရင် defend လို့တော့မရဘူးဗျာဒါပေမဲ့လည်းပဲနောက်ကချန်နေခဲ့တဲ့ Chain တစ်ခုမှာသူတို့ဒီ5 man လုံးဝချန်နေခဲ့တာဖြစ်တဲ့အတွက်ဒီ second tower တွေကိုပြန်ပြီးတော့ defend ထားအောင်မယ်။အောင်လည်းတော့ပေးရပါမယ်။ဆိုတော့ဒီတိုင်းဆိုရင်တော့ second tower တွေအကုန်လုံးပေးရတော့တယ်ဗျာ။ UVE draft ရဲ့ကျွန်တော်အားသာချက်ပုံစံကအဲ့လိုပုံစံမျိုးပဲ။ early game မှာကျွန်တော် tower လို့ရှိရင်ကျွန်တော် network objective တွေရာပြီးသွားလို့ရှိရင်ကျွန်တော် map control ကောင်းအောင်လုပ်ပေးလို့ရတယ်။အောင်မှာလည်းကျွန်တော် ban ကိုအဲ့တဖက်မှာကျွန်တော် ban ရဲ့ပြစ်ချက်တွေနားတော့နားလာခဲ့ပါပြီ။ဆိုတော့ itemization တွေပြန်ပြီးကြည့်ရမယ်ဆိုလို့ရှိရင်တော့ကျွန်တော်အောင်မှာ 9,900 နဲ့တော့ဖြစ်နေပြီ။ collision site demon နဲ့ golden stair ရနေပြီဆိုရင်တော့ light တော့ပြစ်လို့တော့ရနေပြီဗျာ။ဒါပေမဲ့တစ်ဖက်ကလည်းကျွန်တော် ACR သွားပြီးကြည့်မယ်ဆိုရင်သူ့အနေနဲ့ Blink ရောသွားတော့သွားရတယ်ပေါ့နော်ငါးအလောက်ထိတော့ဒီ Mass Panic ကိုကြားမှာကွာမှုကလေးရောရှိတယ်ဗျာဒီချိန်မှာ Valentina Clock Dance ဒီ Honor Tracking ကိုဖြစ်နေရဆိုတဲ့အခြေအနေတစ်ခုမှလည်းတစ်ဖက်ကလည်း Neglor Jurus ပေါ့နော်သူ့အနေနဲ့ပြန်ပြီးတော့ဒီ ACR အတွက် Anti Heal လေးပါလေးပြန်ပြီးတော့ပေးရတယ်ဆိုမြဲ ACR နဲ့ Final Barrage ဖွင့်တဲ့အချိန်မှာတော့ဒီ Light Steel ကတော်တော်လေးများတယ်ဗျာဒီ ACR တားဆီးဖို့ဆိုတော့အရင်ကတော့မလွယ်ဘူးအဓိက Standing Position နဲ့ချမယ် ACR ကိုပဲကျွန်တော်ပြန် Try နိုင်အောင်မလား3 Man မှာတော့ Ban ကိုဘလိုင်းတော့ဝင်တဲ့ shutter ဖက်မှာ just နည်းနည်းလေးတော့ကြံနေခဲ့ရဆိုပေမဲ့ AI Esports အရင် dive ပြမတိုက်သေးဘူးဗျာ။အောင်လဲမှာလဲဒါဘင်းနီတခါပဲ dive နေခဲ့တဲ့ခြေတစ်ခုမှာ rolling သွားပြီးတော့ထိရောအရင်ကတော့မလွယ်ဘူးဘင်းနီပြန်တော့လွတ်သွားခဲ့ပါပြီ။ဒါကကတူးနည်းနည်းလေးပဲလူတော့ဗျာပြောရမယ်ဆိုလို့ရှိရင်အဲ့တော့ကဂွေလေးပါလေချက်လောက်လိမ့်ပေါက်လိုက်မယ်ဆိုလို့ရှိရင်ကြောင်ပြန်ပြီးတွေ့လာနိုင်တယ်။ဒါပေမဲ့တို့အောင်လဲကိုတော့ကျွန်တော်အကောင်းဆုံးပဲ ban တို့နဲ့လာတော့ရှင်းသွားပြီပေါ့နော်။အမြင်အဲ့လိုလို ban ကြီးတဲ့ speed ကတော့ကျွန်တော် cloud ဖြစ်နေတဲ့အတွက်ကြောင့်မို့လို့ဒီ phenomenon image တွေလည်းပါနေတဲ့အတွက်ကြောင့်မို့လို့သူအကောင်းဆုံးတော့ speed တော့ပြန်ပြီးရှာပေးထားတယ်damage ကတော့ထွက်တယ်ဗျာကျွန်တော်ဒီကတော့ damage တော့တစ်ဖက်မှာ refill and anti-crash နဲ့ reflect the oac ဒီတိုင်းဆိုရင်တော့ refill အောင်မတက်ဖို့ခက်ခဲလာနိုင်တယ် physical defense လည်းများတော့များလာပဲเนาะပြောနေရင်းနဲ့ပဲ ally die acr နေနေကလည်းကျွန်တော်တို့ဒါ valifero ထပ်ပြီးတော့ပြီးသွားပြီဆိုတော့ physical penetration ကတော့ပိုများလာမယ့်ခြေနေပြခုနကျွန်တော်တို့ပြောခဲ့သလိုပဲ acr standing position ကိုဖျက်ဖို့အတွက် dragon furious dive ဒီ battery fire နဲ့ blood dragon ပေါ်နေလို့တို့ရဲ့အဲ့လိုခြေမှာ ram ရဲ့ dragon အနေနဲ့ပြီးခဲ့တဲ့ဗတယ်တိုင်းဗတယ်တိုင်းဒီ minute အတိုင်းတာအထိပေါ့နော်ဘလို့မှဒီတစ်ခါမှသွားလို့မရတဲ့ခြေပြီးတော့ဖြစ်နေရပြတစ်ဖက်က band ရဲ့ final blue ကတော့မှဒီ battery fire နဲ့ final blue တွေနဲ့ဒီ balance ကိုရောက်လာခဲ့တဲ့ခြေတစ်ခုဆိုတော့နည်းနည်းဒီ ram ရဲ့ကျွန်တော်တို့သူ Julian Fashion ရလုတ်ပေးနိုင်တဲ့အနေအထားမျိုးကျွန်တော်တို့ late game မှာတော့စောင့်တော့စောင့်ကြည့်ရအောင်ခုလိုဆိုရင် Oracle တော့ပြီးသွားပြီ Channel Game တော့မှ Ryme ကောင်းဆုံးပြန်ပြီး4ပဲ Oh leader damage တွေနဲ့အတူပဲကျွန်တော် Ryme ကိုထပ်ပြီးတော့ပြက်ကောက်သွားပါပြီအဲ့နောက်မှာ PN Channel Game တော့မှဖက်မှာ final blow ချထိုးပေးတာ PN ရဲ့ play တွေကျတော့မှ Oh my genius တကောင်းတော့ပြန်ပြီးရလိုက်ပါသေးရဲ့ဗျာဆိုတော့အဲ့နောက်မှာ trading လုတ်ပြီးသွားရင်တော့ကျွန်တော်နှစ်သိန်းတော့ပြန် 4 ဘတ်မှာရမှာဘာလို့လဲဆိုတော့ဒီချိန်မှာ top ball လာခဲ့ပြီကျော်ပေါ်လာခဲ့တဲ့တခုမှာတစ်ဖက်ကလည်း PS အရင်တုန်းကလည်းဒီ spare တွေပါတိတ်မရှိတော့တဲ့ခြေတစ်ခုမှာ Dubaria Dog Shot Record အလုံးနဲ့ဖြစ်နေခဲ့တဲ့ခြေတစ်ခုမှာတော့ Benia အလုံးနဲ့ Panorama Image နဲ့တွားနေခဲ့တဲ့ဒီ mobility အရောက် mobility ကိုလည်းဘလို့မတော့ Benita တွေနဲ့ရှင်လို့မရနေသားမျိုးလို့ဖြစ်နေရပါတော့။သူတွားပြီး lane split push လုပ်မယ်ဆိုလို့ရှိရင်လည်း cloud ကိုလိုက်ပြီးတော့သူ့အနေနဲ့ရှင် fight နိုင်ဖို့ဆိုတာအရင်ကတော့မလွယ်ဘူး။နောက်မှလည်း Dubaria အလုံးနဲ့လည်း Falcon Esports ရှိနေခဲ့တဲ့ခြေတစ်ခုမှာတော့PS vs Fear ဒီ Basha vs အဲ့လိုမျိုး Fred Rimmer ဆိုလို့ရှိရင်လည်းအရင်ကွာဟနေမဲ့အနေထားမျိုးတော့မဟုတ်ဘူးဗျ Fred Rimmer ကတော့မှဒီ energy reaction energy reaction ရှိတဲ့အခြေအနေမျိုးတွေမှာလော့ရဖို့အတွက်နည်းနည်းပုံပြီးတော့ယာကန်လို့များမယ်လို့ခံစားရတယ်ပေါ့နော်ဒါပေမဲ့အခုလုံးဝဆိုရင်တို့ Cloud ရဲ့တို့ laning phase ကိုတော့တို့ Banu နေနဲ့ပြန်ပြီးထိန်းနေရပါပြီအပုံမှန်နေတိုင်းအောင်ဆိုရင် Vanilla Lane ကိုပြန်ပြီး pressure ပေးလို့ရရင်နေတာဒါပေမဲ့တော့ပြန်ပြီး dive ဖို့လုံးနေ stand ပေးရတယ်အဲ့ shutter တို့ထပ်ပိထိန်းအောင်မယ်ဗျကလောင်တော့ damage ကြီးနေအတူပဲ elder ဆက်ချက်မှာတော့ low လို့ Falcon Esports ထက်အရမှာ blood တကောင်ထက်ကြရတော့ကချန်နေခဲ့ PS တကောင်ပါထက်မှာပြီးတော့အဆုံးသတ်ဖို့ကြိုးစားနေခဲ့တဲ့ခြေလေးတခုမှာဘလို့မရတော့ဘူးဗျာ4 versus 1 furious dive ကြီးနေအတူပဲ mod တကောင်ထက်ပြီးတော့အဆုံးသတ်ပေးရတဲ့ခြေလေးမှာ Hiroki 3ကောင်နောက်ထပ် low တစ်ချက်ကိုလည်း Falcon Esports တောက်ရှောက်ရောက်သွားနိုင်ခဲ့တဲ့ခြေလေးတခုမှာသူတို့လိုချင်တဲ့အပိုင်းခြားတခုကိုတော့ဖန်တီးသွားနိုင်ခဲ့ပြီဗျာဘန်တော့မပိုင်း game fight တခုပေါ့ AI Esports အတွက်တော်တော်ကြီးသိတာတွေလို့ပြောလို့ရမယ်ဗျာတစ်ဖက်မှာ battle fine နေတဲ့ team တို့အပါမလိုင်းတော့မှာဘန်နီနဲ့တောက်ရှောက်လိုလိတ်ကလေးလောက်ထားတယ်ဆိုတော့ဒီတိုင်းဆိုရင်တော့ Falcon Esports အနေနဲ့တို့ဒီ second tower ကြီးအကုန်လု
ဒီလိုနဲ့တူဆိုရင်တော့ကျွန်တော်ကြံနေခဲ့တဲ့ဒီထားဝင်နေကုန်လို့ပြန်ပြီးယူလာလို့ရတယ်ပေါ့နော်ဂိမ်းနံပါတ်2တော့အဲ့လိုမျိုးဒီ e-sport အနေနဲ့ဗင်နီယာအရင်ကြီးကျွန်တော်တို့အဆင်ပြေနေရလို့မခံစားရဘူးဗျာသူလက်ဖို့လက်မလွယ်ဘူးသူလက်ရှင်းဖို့လည်းနည်းနည်းခက်နေတယ်ကလောက်ဖြစ်နေခဲ့တဲ့အခြေအနေတိုင်းတာတစ်ခုမှာတော့ဖေကွန် ဒီကော dragon နေရလဲ blade armor oracle တို့ dominant ice တို့ပြီးခဲ့ပြီဆိုတော့ final barrage အနေနဲ့ရလဲသူအရင် sp နောက်နေနည်းနည်းနှီးသွားတာမျိုးတွေအဲ့ဒီဟီးပြန်ဖြတ်တာမျိုးတွေရှိလာတယ်ပေါ့နော်အဲ့ဒီတော့ကျွန်တော်လက်ရှိချင်တဲ့တစ်ခုမှာတော့ဒါ falcon esports တို့ဒီအားလီဂိမ်းနဲ့မေဂိမ်းအတိုင်းတာတစ်ခုလုံးမှာလုံးဝထိန်းကစားခဲ့ပြီးတော့သူတို့အနေနဲ့မေကန်လေးမပေးခဲ့ဘူးကြောက်ကူလည်းတော်တော်လေးဒါ farming space တွေအချိန်တွေပေးခဲ့တယ်ပေါ့နော်သူတို့ပေးခဲ့တဲ့အတိုင်းလဲလက်ရှိမှာဖြစ်လာခဲ့ပြီဆိုတော့အရင် ဒီချင်တဲ့တစ်ခုဘလို့ပြန်ပြီးတော့ဖြေထုတ်မလဲဆိုတာစိတ်ဝင်စားဖို့ကောင်းတယ်ဗျာအဓိကဒီ dragon phone ဝင်လာပဲနောက်ကနေ clock ဘယ်လိုကြီးပဲ damage တွေဝင်လာခဲ့တယ်ဆိုတာကောင်းကောင်းပြီးတော့သိနေပြီဒါတော့သူတို့နေဘလို့ပြန်ပြီးတော့တားဆီးကြမလဲပေါ့နော်ဒီကတော့ဒီပွဲရဲ့အဖြေတစ်ခုဖြစ်သွားမယ်လို့ထင်တယ် ဆိုတော့ဖီးရောကျွန်တော်မောင်းကစ်ဒမ်းမေ့ချ်လေးပို့ပြီးတော့နာလာခဲ့တယ်ဆိုတော့အရင် อีโลเวทรัมลาพีเอสดกอนเอเวจะชินีเกเดคัดเดตคูมาโอเมจินนัมเบอร์แบล็คเปลี่ยนပြီးတော့ပါလာခဲ့ရဆိုပဲနောက်မှာလဲဗီနီဒတာရောအေစီရောထပ်ပြီးတော့ပါလာခဲ့တဲ့ခက်တဲ့တခုမှာဒူဘောရီယာရီကောလည်းပြန်ပြီးတော့ပဲအိုမဂျင်းဒီအခုလေးရောယူသွားပြီဗျာဘူဘတ်ဖိုင်မှာဂျက်စနေနဲ့ရှက်တာရှိနေခဲ့တဲ့ခက်တဲ့တခုမှာဘလိုင်းနေပါလဲဒါကလောက်နေတဲ့ပိုဇီရင်ဖြောက်ပြီးတော့သူ့နေဝင်ခွဲမှုကိုကျ
ီကဘယ်တဲ့ဆိုင်မှာလားဒါမှမဟုတ်ရှင်လေလောက်ဝယ်ပြန်ပြီးတော့နှစ်သိန်းတော့ focus မလားလောက်ကကျွန်တော် twin နှစ်တုံးပဲချန်ပါတော့ရယ်ဘာမှကျွန်တော် immortality တော့ပါနေတွေ့မယ် oh my god ကြီးနေတွေ့တဝက်တော့အနောက်မှာ mob ကြီးပုံ damage ကြီးနေတူဆိုရင်တော့ကျွန်တော်တော်ကြီးတော့နာပြင်းနိုင်တယ်ဗျာ benny တော့ကျွန်တော်ပြန်ပြီးတော့ပြပေးလိုက်ဗျာ image နဲ့ပဲပြန်ပြီးတော့ forward သွားပါပြီဒါပါရီ echo record ပဲ black အရင်ကမရောက်ကြ energy reaction fail လောက် target ချစ်တယ်တော့ fight man တွေသွားတယ် oh shutter အဖက်မှာတော့ final blue ပြတ်သူ black dragon for benny perfect fight damage ကြီးအမှန်တော့ warrior နဲ့ benny တပ်ပြီးတော့အဆုံးသတ်တယ်ဗျာ double kill ပဲ ground မှာ acr တက်အကြမှာတော့3 man down my low လေ falcon esports ထပ်မံပြီးတော့ရရှိသွားကြတဲ့ချစ်တယ်ဒီခုမှာ channel ကတော့ ps ကိုပါမရတော့ဘူးဗျာသူ role တက်တာခဲ့တဲ့ချင်းတွေတခုမှနောက်ကနေပြော Falcon Esports တောင်းရှောက်လိုက်လာခဲ့တဲ့ချင်းတွေတခုမှ Penny တက်တာပြန်ပြီးတော့ Recall ခေါ်နေခဲ့တဲ့ဆိုပေမဲ့ 2 man ပဲချန်နေခဲ့တဲ့ချင်းတွေတခုမှတော့ Yang Esports Defend မှုအရင်ကမလွဲတော့နောက်ကနေ Novaria Echo Recall တောင်းရှောက် Furious Dive တွေပါလာခဲ့တဲ့ခိုက်တဲ့တခုမှ Immortal တက်ကြတယ်အဲ့တော့မှလည်း Cloud အနေနဲ့တခါလေးပဲ Crystal Throw Focus Time နဲ့ပဲ Game Number 3မှာတော့ Falcon Esports ပြန်လှည့်ပြီးတော့ Chitlan အသာစီးရောက်သွားနိုင်ခဲ့ပြီလည်းဖြစ်ပါတယ်ဟုတ်ပါရဲ့ကျွန်တော် Alligator ရှောက်လုံးမှာ UE Draft Form တခုတေးချလေးစော့ခဲ့တယ်ကျွန်တော်တကယ်လဲကျွန်တော်ဒီ Second Turn ဒီအကုန်လုံးရယူနိုင်ခဲ့ရဆိုရင်ပဲကျွန်တော်နောက်ဆုံးမှာတော့ကျွန်တော် Falcon Esports အနေနဲ့ပဲကျွန်တော်ဒီပြန်ပြီးတော့ဒီ Neutral Objective တွေပြန်ပိုင်ဆိုင်သွားပြီးတော့ Cloud ရဲ့အာတော်တော်ကြီးကိုအားကောင်းခဲ့တာဗျာဒီပွဲမှာ
ဒီကအဲ့လိုမျိုးတို့ဒီ game မှာ2မှာတော့ Falcon Esports အနေနဲ့ကျွန်တော်တို့တွေ့လဲရရပေါ့နော် 4-1 ဒီကျွန်တော်တို့ဒီ AI Esports အနေနဲ့တွေ့လဲရရပေါ့နော်ဒီ 4-1 split push မှာ Benedita ရဲ့ swan ကိုကောင်းကောင်းအသုံးချပြီးတော့ဒီ snowball type တစ်ခုနဲ့ဥဆောင်ခဲ့တယ်ဒီအတွက်ကိုလည်းဒါကျွန်တော်တို့ game 3မှာ Falcon Esports ကိုကောင်းကောင်းကြီးဒါ adaptation လုပ်လာခဲ့အနေထားတစ်ခုပေါ့နော်တို့ cloud နဲ့ပြန်ဖြီလာတယ်အဲ့အတွက်ကြောင့်တော့တို့ဒီ cloud ထုတ်ခဲ့တဲ့အရာတစ်ခုဒီ early game နဲ့ mid game အပိုင်းခြားတွေမှာ lock ပြီးထားတယ်ဆိုပေမဲ့ဒီ lock ကိုကောင်းကောင်း defend ထားတယ် cloud ကိုလည်းစိတ်ရှိနေပေါ့နော်တို့အဲ့လို farming space တွေပြီးထားပြီးတော့ lane ကိုတို့ရသွားတဲ့အချိန်မှာဒီ Benedita အနေနဲ့ဒီ balance ကိုအရင်မသွားနိုင်တော့ဘူး cloud ကိုလည်းပြန်ပြီးတော့ကြည့်နေရတဲ့အချိန်မျိုးတွေမှာကြောင်းလည်းနည်းနည်းဒီ Falcon Esports ရဲ့ဒီ dominance လောက်ချင်ခံလိုက်ရတယ်ပေါ့နော်ဒီနေရာမှာတော့ AI Esports အနေနဲ့ကျွန်တော်တို့အကင်းတို့ကအတိုင်းနဲ့အသာစီးယူကိုကြိုးစားလာရဆိုပေမဲ့မအောင်မြင်ခဲ့ဘူးလို့ကျွန်တော်တို့ပြောရမှာပဲအဓိကလည်းတစ်ဖက်မှာပုံမှန်နေထားရဆိုလို့ရှိရင် ESP laner ရဲ့ link getting လုံးမှာပဲအခုကကျွန်တော်တို့ဒီ goal lane နဲ့ ESP နဲ့ link getting လုံးတဲ့ပုံစံမျိုးဖြစ်သွားတာအဲ့ဒီအချိန်တော့မှကျွန်တော်တို့ဒီ Benedita အနေနဲ့ကျွန်တော်ဒီ cloud ကိုဖြည့်ရှင်းဖို့ဆိုတာတော်တော်ရုပ်မလွယ်ဘူးသွားတယ် cloud အနေနဲ့ Benedita image ကိုကျွန်တော်ပြီးတော့ကျွန်တော်တို့ separate off ပါနေရဆိုတော့ line တော့မှသူကတောက်ချောက်ပြန်ပြီး base attack နဲ့ live ပြနေတဲ့နောက်မှာကျွန်တော် Benedita လုံးဝခံနိုင်မှာမဟုတ်ဘူးကြာသူကရင် damage တိုက်သွားရင်နောက်မှာတော့ Benedita ကိုယ်နဲ့ပြန်ထိန်းခံလာရတာပေါ့ဗျာအဓိကတော့ Benedita ထုတ်ခဲ့တဲ့ draft ကကျွန်တော်တို့ combination မြန်ရမယ် lane ကို true မှာလည်းတစ်ဖက်သွင်းကိုလိုရလို့ရှိရင် objective 5တွေမှာကျွန်တော်တို့ဒါကျွန်တော်တို့ source ဒီအဲ့လိုမျိုးပြန်ပြီးတော့ဖြတ်တောက်မယ်နောက်မှလည်းဒီ snowball type ပြီးသွားကြမယ်ပေါ့နော်အဓိကတော့အဲ့လိုမျိုးသွားကြတာပဲဒါပေမဲ့အခုကတော့ဒါ cloud ကတော်တော်လေးလေးအဆင်ပြေသွားလို့ပြောရမယ်ပေါ့နော်ဆိုတော့ဒီဒါတွေမဟုတ်ပါဘူး better situation ရလဲကျွန်တော်ရဲ့ analyst ဝေမှာတော့ဒါသူ့မှာသုံးသက်စရာတွေအများကြီးရှိနေပါဦးမယ်ဆိုတော့ကျွန်တော်တို့သွားပြီးတော့ကြည့်လိုက်ရအောင်ဗျာကဲအားလုံးပဲပြန်လည်ပြီးတော့ကြိုဆိုပါရခင်ဗျာဆိုတော့ကျွန်တော်တို့ game နဲ့မှ3ပွဲစဉ်မှာတော့ Falcon Esports တင်ဆက်လက်ပြီးတော့ဒါအနိုင်ရရှိနေစေဖြစ်ပါတယ်ဆိုတော့ဒီတစ်ခေါက်မှာဆိုလို့ရှိရင်လည်း Falcon Esports အနေနဲ့တော့သူတို့ရဲ့ဒီ benefits တဲမှာဒါ media တွေအညလာတွေထပ်ပြီးတော့မှထည့်လာတော့ပဲပေါ့နော်အဲ့တော့ဒါကတော့အဲ့လိုမျိုး Totaya Sport တွေကိုလုံးဝဒီပွဲတွေမှာအသုံးပြုခွင့်လုံးဝမရဘူးပြန်တော့ patch အရဆိုလို့ရှိရင်လည်းဒီ hero တွေကအရင်ကမှဒါနိုင်ပွဲရဖို့အတွက်အရေးကြီးတဲ့ hero တွေဖြစ်လာတယ်အဲ့တော့တဖြည်းဖြည်းနဲ့ပုံမှန် draft ကိုပဲတိဆောက်လာခဲ့တယ်ဒါပေမဲ့လည်းတစ်ဖက်ကိုပြန်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်တော့တစ်ဖက်မှာကကျွန်တော်တို့ဒါ refer ရလာလို့ hero မျိုးတော့ AI Esports တွေရရှိခဲ့တဲ့တော်ကြမလို့ early impact buy မှာတော်တော်လေးကိုတော့အလုံးလုံးလို့အစီအမီခဲ့တဲ့ခက်တန်ရှိတယ်ပေါ့နော်ဒီ Bladina ရဲ့ early impact တစ်ခုကိုတုံးချပြီးတော့မှပွဲကို control လုပ်ခဲ့တယ်အာပြီးတော့ Bando နေနဲ့လည်းသူ့ရဲ့ Bandada အနေနဲ့တော်တော်လေးအစီအမီရဲ့ပိုင်းခြားလေးတွေ့ရတယ်ပေါ့နော် Bandada refer ရလာအဲ့တော့မှနောက်ကနေ Bladina early intro ကတော်တော်လေးတော့ကောင်းခဲ့တယ်ဒါပေမဲ့နောက်ပိုင်းမှာတော့ဒီ cloud ပေါ့နော် Bini ပီရီယတ်တော်တော်လေးကိုအလုပ်လုပ်တယ်လို့ပြောလို့ရတယ်ဗျာဒီ dropping ရလဲသူရဲ့ cloud game 2နဲ့မတူဘူး game 2တော့ဆိုလို့ရှင်တော့ Falcon Esports ကအဲ့လိုမျိုး durability အကောင်းတဲ့ hero တွေထုတ်ပြီးတော့ mobility နှေးတဲ့အတွက်ကြောင့်မလို့သူတို့တော်တော်လေးကဒါ defenses လောက်ရပြီးတော့မှအဆင်မပြေခဲ့တဲ့ခိုက်တိုင်ရှိခဲ့တယ်ပေါ့နော်ဆိုတော့ဒီတစ်ခေါက်မှာတော့ကျွန်တော်ပြန်ပြီးတော့မှ mobility hero တွေကိုအသုံးပြုခဲ့တယ်အဲ့တော့ကျွန်တော်ဒီ poor set လေးမှာလည်းတစ်ချက်သွားပြီးတော့ကြည့်ကြမယ်ပေါ့နော်အဲ့တော့ cloud တို့ပြီးသွားလို့ရှင်တော့သူတို့ထပ်ပြီးတော့ရတာ user own တို့ပေါ့နော်နည်းနည်းလေးဒီ site တွေကို mobility ထားပြီးတော့မှအဲ့လို member ဆိုလို့ရှင်လည်း novaria လိုမျိုး alien ပတ်နေပေမဲ့လည်းပဲပေါ့နော်ကျွန်တော်အဲ့လို site တွေကို run လို့ကောင်းတဲ့ဒီ mesh ကိုတော့အသုံးပြုတာဖြစ်ပါတယ် novaria လည်းကိမှာလည်းသူ့ရဲ့ astro record တစ်ချက်ပြစ်လိုက်တိုင်းမှာ essential အနေနဲ့သူ့ရဲ့ dolly တော့နာနေတော့ပိုင်းခြားလေးရှိတယ်ပေါ့နော် damage အရာတော့ဒီကတော့ဒီအထောင်ဆော့ဖို့တော့ကြိုးတော့ကြိုးစားခြင်းပဲမဲ့full damage ကြီးများတယ်ပေါ့နော်တစ်ယောက်လောက်ဖြစ်နေတော့ damage taker လုံးမဲ့ hero ကတိတ်မပါဘူးဖြစ်နေဗျာပြီးတော့ cloud က early buy မှာသူ့ရဲ့ဒီ falcon တေးကနေနေရယ်ဆိုနေပေမဲ့အဲ့နေနေတဲ့အချိန်မှာ speed တစ်ခုပြင်ပြီးတော့ဒါရှာထားနိုင်တယ်သူ့ရဲ့ farm speed ကိုသူပြန်ရှာထားနိုင်တယ် animal ဆိုင်ရာမှာလည်းသူကဘီနီယာဒါ713ပေါ့နော် UK 6កောင်တိရတယ်1000ကျော်လောက်ထိသူ့ရဲ့ goal ကရှိတယ်အဲတစ်ဖက်က early buy SCB ခဲ့တဲ့ leader ထွက်ကိုမှပို့ပြီးတော့မှများခဲ့တာမျိုးတွေ့ရတယ်early buy combination မလာဘူးပေါ့နော်ဒါ cloud က early buy နေနေဆိုတော့ combination မလာဘဲနဲ့ speed ကိုပြန်ရှာတယ်အဲ့ချိန်မှာလည်းသူ teammate တွေကပြန်ပြီးတော့မှဒီ user နောက်မှ federal novaria itis ဆိုတဲ့တွဲလုံးနေတဲ့သူပဲပြန်ပြီးတော့ဒီပွဲတစ်ခုလုံးထိချုပ်ထားတယ်လို့ပြောရလိမ့်မယ်ပေါ့နော်အဲ့တော့ပွဲချိန်16မိနစ်မှာပြီးသွားတယ်ဘီနီရဲ့ဒီ5မိနစ်ကအရင်များတယ်169သူကဒီသူ့ရဲ့ cloud ရဲ့ဒီ stat တွေကိုအသုံးချပြီးတော့မှကောင်းကောင်းကြီးသူဒါ goal တွေကိုလိုက်ပြီးတော့စုထားပုံရတာပေါ့နော် damage ဒီကကြောင့်ကျွန်တော်တို့ဘယ်လိုပြောရမလဲ9400ဆိုတော့များတော့များပါဗျာမုတ်ကလည်း Novaria ဒီဘက်မှာလုံးဝ 100% ပဲ TF5 participate လုပ်တာပါနော် participation များတယ် PS ကတော့ damage taker လုပ်တာများတယ်ဒါပေမဲ့